င်းဆုံးရတာနဲ့အတူကြော်စရာကောင်းဆုံးတဲ့ကြံပွဲတော့ကိုဆင်နွှဲလိုက်ပါဒီလောကကျိုးဝိုင်းဆိုတဲ့ဇလန်တွေထဲမှာကျွန်တော်ရဲ့ဇက်ကောင်ကတော့ထူးခြားပါတယ်အဲဘယ်လိုထူးခြားလဲဆိုတော့ပရိသတ်တွေမြင်နေကြမဟုတ်တဲ့ဇက်ကောင်မျိုးဖြစ်တယ်ပြီးတော့တခါမှလည်းပရိသတ်တွေပေါ့နော်အဲထင်ထားမဲ့ဇက်ကောင်မျိုးလည်းမဟုတ်ဘူးအရင်ကထူကြတယ်အဲ့အတွက်လည်းအများကြီးကျွန်တော်စူးစမ်းပြီးတော့ပြင်ဆင်ခဲ့ရပါတယ်အဲအထူးတွေဒီသပင်ပြောင်းလဲရစားပါတော့အာကျွန်တော်သပင်တွေစိုးရတယ်ပြီးတော့ဒီဘေးအပြောင်းရရတယ်ဆိုတော့အဓိကဒီဈက်ကောင်ကိုပြင်ပမှုအတွက်ကိုကျွန်တော် trader ကကျွန်တော်ဖြစ်စေခြင်းတဲ့ပုံစံနဲ့ကျွန်တော်တို့အတူတူပူးပေါင်းပြီးတော့အကောင်းဆုံးစူးစမ်းဖန်တီးထားတဲ့ဈက်ကောင်လေးပဲဖြစ်ပါတယ်ဟုတ်ကျွန်တော်ဒီဈက်ကောင်စသီးပြီးတဲ့အချိန်မှာတလကျော်၂လလောက်ရှိမှတူတယ်အာသူတို့ကတော့ဒီအရှိဘက်မှာလောက်လျှောက်ရိုက်နေတာပါတော့အဲ့နေတော့ကျွန်တော်ကတော့သူတို့နဲ့ training လုပ်ဖြစ်တာနဲ့ကျွန်တော်ကိုယ့်အကူ training လုပ်ဖြစ်တာပို့ပြီးတော့များတယ်ပေါ့နော်ကျွန်တော်ကိုယ့်အကူအရင်ကတည်းကလည်းကျွန်တော် kickboxing ကိုကျွန်တော်လေ့လာမှုတယ်ပေါ့နော်အရှိမရုပ်ရှင်ကားတွေမရိုက်ခင်မှာကျွန်တော်လေ့လာမှုပြီးတော့ taekwondo လည်းကျွန်တော်လေ့လာမှုဖြစ်တဲ့အတွက်ကျွန်တော်ဒီကားအတွက်ကိုကိုယ့်ကိုယ်ကိုအိမ်မှာပြင်ဆင်နေအိမ်မှာမနက်စောစီးကျွန်တော်ဘောက်ဆာတွေကကျိုးအမြင်နဲ့ခုံတယ်ပေါ့နော်ပြီးတော့ဒိုက်ထိုးတယ်သူက shadow boxing နေဆော့တယ်ဆိုတော့ကျွန်တော်လုပ်တဲ့ဇက်ကောင်ကသူတို့ဇက်ကောင်နဲ့မတူဘူးပေါ့နော်သူတို့ဇက်ကောင်နဲ့မတူတော့ကျွန်တော်ကပုံစံတစ်မျိုးနဲ့training လုပ်ရတယ်ကျွန်တော်6ရက်ကိုပို့ပြီးတော့သုံးရတယ်ဆိုတော့6ရက်ကျွန်တော်တိုင်ကွန်ဒိုဆိုတာဖြစ်တဲ့6ရက်ကတော့ကျွန်တော်အခြေခံနေရထားတယ်ဆိုတော့ဒီကားမရိုက်ခင်မှာပဲကျွန်တော်6ရက်ကိုတေချာလေ့ကျင့်နေပြီးတော့ဒီ shadow boxing ကိုကျွန်တော်ဒီလက်ကိုပို့ပြီးတော့တော့အောင်ဒီ boxer တယောက်hip boxer တယောက်ရဲ့ကိုနေဟန်တာအတိုင်းဖြစ်အောင်ဆိုတော့အကောင်းဆုံးစူးစမ်းပြီးတော့ပြင်ပြောင်းလို့ကျွန်တော်စူးစမ်းပြီးလုပ်ခဲ့ဒီကားချတဲ့အခန်းလေးပေါ့နော်နောက်ပိုင်းလာပါလိမ့်မယ်ဆိုတော့အဲ့ဒါလေးရိုက်တဲ့အချိန်မှာတော်တော်လေးပြင်းမနေဗျာတော်တော်ပြင်းမနေဆိုတော့အဲ့လိုတော်တော်နာတာပေါ့နော်နာရဲဆိုတော့နောက်ရက်ရိုက်ပြည့်အချိန်တော့ဘာမှပြဿနာမရှိဘူးနောက်ရက်မှာတော်တော်လေးရှည်ရောင်ရှည်လို့မြောက်ပဲကြိုးနေတာဒီပြင်လုံးနာတာ၃ရက်လောက်ပါတယ်ဆိုတော့အကဲခဲပျောက်ဆေးတောက်ပြီးတော့အေးရတယ်ဆိုတော့အဓိကလေကျွန်တော်အဲ့လိုမလုပ်လို့လည်းမရကျွန်တော်အထီးမထိုးလို့လည်းမရတော့တခြားဒီလက်အိတ်နဲ့ထိုးတဲ့အားကစားမဟုတ်ဘူးလေကျွန်တော်မြမယူရလဝေးကဒီပတိနဲ့ပဲကျွန်တော်ပတိစီးပြီးတော့ကျွန်တော်ထိုးတာဖြစ်တဲ့အတွက်အဲ့လိုရိုက်တဲ့အချိန်မှာလဲတချို့ကန်းတွေကကင်မရာနဲ့ညာလို့မရဘူးညာလို့မရကျွန်တော်ဘိုက်တွေပါထိုးရင်အထူးသဖြင့်ဘိုက်တွေပါထိုးတဲ့အချိန်ဆိုညာလို့မရတော့ထိထိုးရတယ်ကျွန်တော်လည်းထိုးတယ်ညာလို့မညာဘူးချတယ်ဘာလို့မညာရင်ကျွန်တော်တို့ကကြည့်မကောင်းတော့ကြည့်ကောင်ပရိသတ်တွေကကျွန်တော်တို့ညမလက်ဝိတ်ကလည်း sensitive ရှိတယ်ဒီကကြည့်မကောင်းဘူးဆိုရင်ဒါဒီကျွန်တော်တို့ဘလောက်ပဲလှုပ်ထားလှုပ်ထားအလကားဖြစ်သွားလိမ့်မယ်ဒီ fighting ကအရင်ရေးကြီးရဆိုတော့သူထိကိုထိချတယ်ထိုးတယ်အာမနာနဲ့ချတာပေါ့နော်အဲ့လိုမျိုးတွေကျွန်တော်ဒီအဓိကတော့ဒီဇက်ကားကောင်းမှုအတွက်ကိုကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့လုပ်တာပါရိုင်းနေတဲ့အချိန်လေးစာနာမိရဲ့အရင်ငယ်ရက်လေးစာနာမိတယ်ဘာလို့လဲဆိုတော့သူတို့ကအရင်တော့ဆိုပူဆူတာပေါ့ဟိုဘလောက်ပဲထိုးထိုးလင်းနောက်ဆုံးသူတို့ဟိုရတဲ့ဝင်ငွေတစ်ခုကသူတို့စေးပြန်ကူဖို့တောင်မှမကာမိဘူးဆိုတော့တော်တော်လေးလေးသူတို့အတွက်တနာမိရယ်ပေါ့နော်အခုနောက်ပိုင်းမှာတော့ဖြည်းဖြည်းနဲ့ပို့ပြီးတော့အဆင်ပြေလာတယ်ပို့ပြီးတော့လည်းဒါပို့ပြီးတော့လည်းကောင်းလာတယ်ဗောနော်နိုင်ငံခြားနဲ့အစိန်ခေါ်ပြီးထိုးတာတော့နိုင်ငံခြားလက်ဝဲသမိုင်းနဲ့အစိန်ခေါ်ပြီးပွဲတွေပါလောက်တာဆိုတော့အဲ့လိုမျိုးမြင်ရလည်းအရင်ဝမ်းသာတယ်တုံတန်ယုံတတိနဲ့ဇွဲလုံးလာနဲ့မရှိရင်ဒီလက်ဝဲမြန်မာလက်ဝဲထိုးဖို့ဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးသူကအရင်ကြမ်းတယ်လက်အိတ်လည်းမပါဘူးဒီပတိကိုစီးပြီးတော့ပဲထိုးတာပြီးတော့ကောင်းတော့သုံးလို့ရတယ်ဒူးတော့သုံးလို့ရတယ်တောင်လည်းသုံးလို့ရတယ်ခြေောက်လည်းသုံးလို့ရလက်သီးလည်းသုံးလို့ရဆိုအများကြီးပဲသူ့ရဲ့သုံးတဲ့တက်ကနစ်တွေကအများကြီးပဲဆိုတော့တုံတန်ယုံတုံတန်ကိုမလေးကျင့်ထားဘူးဆိုရင်ခံရမယ့်အွက်တွေပြီးတော့ခံရရင်လည်းတုံတန်ကွဲဖို့ဆိုတာအရင်လွယ်တယ်အရင်ကျန်းတယ်ပေါ့ပြောချင်တာကတော့ဆိုတော့အရင်လေးစားပါတယ်တကယ်လက်ဝေးသမားတွေဒီထဲမှာကျွန်တော်ကူညီခဲ့တဲ့ကိုတူတူတို့ဆိုလင်းကိုဆိုလင်းတို့ဆိုလည်းသူတို့အလုတ်ကိုမအားရကြရတယ်ကျွန်တော်တို့လာပြီးတော့ကြည်ပေးတယ်ပတိတွေလာစီးပေးရဲ့အဲ့လိုမျိုးပေါ့နော်အရင်လဲချစ်ဖို့ကောင်းပါတယ်အရင်လဲလေးစားရတဲ့ဒါလွေသမားကောင်းနေပါတော့